Okay, TBH Labs နဲ့ကြိုဆိုပါရစေဒီနေ့ဗီဒီယိုကကျွန်တော်တို့ Facebook မှာကင်မရာတစ်လုံးထပ်ပို့ပြီးတော့သုံးပြီးတော့ live လွှင့်ချင်တဲ့သူတွေအတွက်ရည်ရွယ်ပါတယ်ဆိုတော့ဒီနေ့ကျွန်တော် compare လုပ်ပေးမယ့် unit နှစ်ခုရှိတယ်အဲ့ဒါ Black Magic ရဲ့ ATEM mini series ပေါ့နော်ကျွန်တော်တို့ထဲမှာခုကင်နေတာတော့ ATEM mini Pro ဒါပေမဲ့ ATEM mini ရိုးရိုးအကြောင်းတွေ ISO အကြောင်းတွေအဲ့ဒါတွေလည်းထည့်ပြောသွားမယ်ပြီးတော့ဒုတိယပြိုင်ဘက်ကကျတော့ Yolobox Pro ပါဒီနေရာမှာလည်းထုံးစံတိုင်းပဲ Yolobox ရဲ့ series ပေါ့နော် Yolobox ရိုးရိုးရှိတယ် Yolobox Pro ရှိတယ်အဲ့ဒီနှစ်ခုလုံးအကြောင်းကိုကျွန်တော်ထည့်ပြောသွားမယ်ဆိုတော့စလိုက်အောင်ပထမဆုံးတစ်ခုကြိုပြောထားချင်တာကဒီဗီဒီယိုက comparison video ဆိုပေမဲ့နည်းနည်းတော့ compare လုပ်ရခက်တယ်ဒါကတော့ပုံဝင်လင်းပြောတာဘာလို့လဲဆိုတော့ဒီနှစ်ခုက Facebook ပေါ်မှာဒါမှမဟုတ်တခြားသော live streaming service တွေပေါ်မှာကင်မရာတစ်လုံးထပ်ပို့သုံးပြီးတော့ live လွှင့်ချင်တဲ့သူတွေတော့သုံးတဲ့ပစ္စည်းအဲ့ဒါလွဲလို့ရှိရင်ဘာတစ်ခုမှမတူဘူးဆိုတော့ apples to apples comparison orange to orange comparison မဟုတ်တော့ဘူးဗျာဟိုဘာမှတိတ်မဆိုင်တဲ့ category နှစ်ခုကိုရွေးနေရလို့ဖြစ်နေတယ်ဒါပေမဲ့ဘာဖြစ်လို့ကျွန်တော်ဒီ comparison ကိုလုပ်လဲဆိုတော့အခုမှစဝယ်မဲ့သူအတွက်ကကြတော့ဘယ်ဟာလေးဝယ်လိုက်ရမလဲဘယ်ဟာလေးဆိုလို့ရှိရင်ကိုယ့်အတွက်များပို့အဆင်ပြေမလဲအဲ့ဒါကိုသိစေချင်လို့ပေါ့နော်ဆိုတော့ဘာတွေကွာတာလဲကွာခြားချက်တွေရင်စပြောအောင်ပေါ့နော်ဒီ Black Magic ရဲ့ ATEM mini series ကကြတော့သူက traditional switcher series တွေ traditional ဆိုတာဘယ်လိုပြောရမလဲခလုတ်တွေပါတယ်ဗျာဒီလား port တွေပါတယ်ဗျာပြီးတော့သူ့ကို standalone အနေနဲ့သုံးလို့မရဘူးဗျာသူနဲ့တွဲသုံးမှုအတွက် PC တွေလိုမယ် internet connection တွေလိုမယ်ဒီကောင်အပြင်တွေပါတွေတည်သွားခြင်းနဲ့ဘာညာဆိုတည်သွားလို့မရဘူးဒီကောင် base ချပြီးတော့သုံးမှအဆင်ပြေမယ်ပေါ့နော်ဒီ Yolobox Pro ဆိုတဲ့ကောင်ကကြတော့သူက traditional မဟုတ်ဘူးသူက switcher ရယ် encoder ရယ်recorder ရယ်monitor ရယ်ပြီးတော့ computer ရယ်ဖုန်းရယ်အကုန်တွဲထားတဲ့ကောင်ဆိုတော့ဘာဖြစ်လို့ကျွန်တော်အဲ့လိုပြောတာလဲဘာဖြစ်လို့ဒီကောင်အဲ့လိုအကုန်တွဲထားတဲ့ကောင်လို့ပြောတာလဲဆိုတာကိုအသေးစိတ်သိချင်တယ်ဆိုလို့ရှိရင်ကြတော့ကျွန်တော်ဒီ Yolobox Pro ကို review လုပ်ထားတဲ့ video လေးရှိတယ်အဲ့ဒီကောင်လေးကိုအရင်သွားကြည့်လိုက်ပါနော်အဲ့ဒါဆိုလို့ရှိရင်သူ့ကိုသုံးပြီးတော့ဘာတွေလုပ်လို့ရလဲဒီကောင်ရဲ့ functionality ဘာတွေရှိလဲအဲ့ဒါကိုအသေးစိတ်သိသွားလိမ့်မယ်ဆိုတော့ဒီကောင်ကပြောရမယ်ဆိုရင်ဗျာ live လွှင့်မယ်ဆိုလို့ရှိရင် portable ဖြစ်တယ်ကိုယ့်စီမှာအထိုင် internet မရှိဘူး wifi မရှိဘူးဆိုရင်တော့မှပဲသူ့ထဲကိုဒီ 4G sim card လေးထည့်ပြီးတော့ဒီကောင်ကနေပဲ direct live လွှင့်လို့ရတယ်ဆိုတော့ဒီကောင်ကဘယ်လိုပြောရမလဲ computer မလိုဘဲနဲ့ portable live လွှင့်လို့ရတဲ့ပစ္စည်းဒီမှာ camera ရှိတယ်ဗျာ camera ပေါ်ကိုဒီကောင်တက်လိုက်မယ်ပြီးတော့လို့ရှိရင်camera နဲ့ဒီကောင်လေးကို HDMI တစ်ခုကျွေးလိုက်မယ်အဲ့ဆိုလို့ရှိရင်ရပြီ live လွှင့်လို့ရပြီဒီကောင်ထဲမှာလည်း battery ပါတယ်ဆိုတော့သူ့ကိုလည်း battery တက်ထပ်ပေးကြမလို့ဘူး internet connection လားတက်မလို့ဘူးဘာလို့ဆိုတော့ဒီကောင်မှာ sim card slot ပါတယ်အဲ့ဒါထည့်လိုက်ပြီဆိုလို့ရှိရင် live လွှင့်လို့ရပြီဆိုတော့အဲ့လိုမျိုး all in one device တစ်ခုအနေနဲ့တချို့သောနေရာတွေမှာတော့ဒီ Black Magic ရဲ့ ATEM mini Pro ကိုမမှီတဲ့နေရာမျိုးတွေရှိတယ်ပထမဆုံးတစ်ခုအနေနဲ့ ATEM mini Pro ကအားသာတဲ့အချက်ကဒီကောင်မှာ physical button တွေပါတယ် physical button တွေဆိုတာကဘယ်တော့မှနေရာမပြောင်းသွားဘူးဆိုလိုချင်တာကကိုယ့်ရဲ့ screen ပေါ်မှာဘာဖြစ်နေ button တွေကဒီနေရာမှာပဲအမြဲတမ်းရှိနေတယ်ဆိုတော့တစ်ခုခုဆိုလို့ရှိရင်ဒီ muscle memory နဲ့အလုပ်လုပ်ရတာမြန်တယ်ဗျာသိလား screen ပေါ်မှာဖြစ်နေတဲ့ user interface ပေါ်မှာမူတည်ပြီးတော့ကိုယ့်ရဲ့ control စီကမပြောင်းသွားဘူးပြီးတော့ဒီ tactile feedback လေးတွေရတယ်ပေါ့နော်ဆိုတော့ live လွှင့်တာလိုမျိုးနည်းနည်းအမှားနေနေသမျှနေရမယ့်နေရာမျိုးတွေတိကျဖို့လိုတဲ့နေရာမျိုးတွေအဲ့ဒါမျိုးတွေမှာကျွန်တော်က physical control ပို့ပြီးတော့သဘောကျတယ်ဒုတိယတစ်ချက်ဒီ Black Magic ATEM mini series ကတာတာသူ့ရဲ့ဈေးဒီ Yolobox Pro ကမကောင်းဘူးမဟုတ်ဘူးကောင်းတယ်ဒါပေမဲ့သူ့မှာ functionality တွေအများများတယ်သူ့မှာပါတဲ့ component တွေကအများများတယ်ဆိုတော့ဈေးကလည်းကြီးတယ်ဒီ ATEM mini Pro ဆိုလို့ရှိရင်ဒီ Yolobox Pro ရဲ့ဈေးတစ်ဝက်လောက်ပဲရှိမယ်ဒီ ATEM mini Pro ထပ်ပို့ပြီးတော့စင်ကောင်းတဲ့ကောင်ရှိတယ် ATEM mini ISO ဆိုတဲ့ကောင် ATEM mini Pro ISO ထင်တယ် ATEM mini Pro ISO ဆိုတဲ့ကောင်ဆိုအဲ့ဒီကောင်နဲ့ဆိုလို့ရှိရင်ဘာလုပ်လို့ရသွားလဲဆိုတော့ကျွန်တော်တို့ multiple camera နဲ့ stream လုပ်နေတယ် stream လုပ်နေတဲ့အချိန်တစ်ချိန်တည်းမှာပဲဒီ USB ကနေပြီးတော့ကျွန်တော်တို့ external SSD တွေကို camera တစ်လုံးချင်းစီရဲ့ feed ကိုအမြဲတမ်း record လုပ်ပေးနေနိုင်တယ်ဆိုလိုချင်တာကဗျာထားလိုက်ပါတော့live တစ်ခုရှိလိုက်တယ်ပေါ့နော်အဲ့ဒီ live တစ်ခုမှာအရေးကြီးတဲ့ကိစ္စတစ်ခုဖြစ်သွားတယ်အဲ့ဒီအရေးကြီးတဲ့ကိစ္စတစ်ခုကကင်မရာနံပါတ်2ပေါ်မှာဖြစ်သွားတာထားပါတော့ဒါပေမဲ့အဲ့ဒီ live မှာတော့ကင်မရာနံပါတ်2ကိုမပြလိုက်မိဘူးကင်မရာနံပါတ်1ကိုပြနေတယ်ဆိုတော့
အဲ့ live ပြီးသွားတဲ့အချိန်မှာအဲ့ဒီအဖြစ်အပျက်လေးကိုကိုကဗီဒီယိုအနေနဲ့ပြန်ပြီးတင်ချင်တယ်ဆိုလို့ရှိရင် live မှာမပေါ်သွားတဲ့ camera number 2ရဲ့ footage ပေါ့အဲ့ဒါကိုယ့်ရဲ့ external SSD ထဲမှာတင်ထားပြီးသားဆိုတော့ကိုယ့်ဘာသာကိုအဲ့ဒါကိုပြန် edit လုပ်ပြီးတော့ပြန်တင်လို့ရတယ် repurpose လုပ်လို့ရတယ်ပေါ့နော်ကိုယ့်ရဲ့ video တွေကိုYolobox Pro မှာကြတော့အဲ့လိုမျိုး camera တွေအများကြီးနဲ့ live လွှင့်လို့ရတယ်ဆိုပေမဲ့သူ့မှာလည်း record လုပ်လို့ရတယ်ဆိုပေမဲ့သူက camera တစ်လုံးချင်းစီရဲ့ footage ကိုတစ်ခုချင်းစီမတင်ပေးထားနိုင်ဘူးပြီးတော့ဒီ specification တွေပေါ်မှာမမြင်သာတဲ့ ATEM Mini Pro က Yolobox Pro ထက်ပိုကောင်းတဲ့တစ်ချက်ကသူ့ရဲ့ image quality ဘာဖြစ်လို့လဲမသိဘူးဒါတော့ကျွန်တော်ရဲ့ unit တစ်လုံးထဲမှာပဲဖြစ်နေတာလေတော့ဖြစ်နိုင်ရဲ့ဒါပေမဲ့အဲ့လိုတော့ဖြစ်နိုင်ရှိနေပါတယ်ဒီကောင်နဲ့ကျွန်တော် live လွှင့်ပြီဆိုလို့ရှိရင်ကျွန်တော် camera ရဲ့ color science ကနည်းနည်းလေး change ဖြစ်သွားတယ်နည်းနည်းလေးပို့ပြီးတော့ compress ဖြစ်သွားတယ်အဲ့လိုမျိုးခံစားရတယ် bitrate တွေပါတယ်ကိုယ့်ဘက်သားကိုချိန်လို့ရတယ်ဆိုပေမဲ့အရောင်ကတော့ပြောင်းသွားတာသိကြတယ်ဒါပေမဲ့ဒါကလည်းပြူးကြည့်ပြဲကြည့်မှာပါ audience အနေနဲ့ကြတော့အဲ့ဒီတစ်ချက်ကိုသိပြီးတော့သတိထားမိမှာမဟုတ်ပါဘူး okay ဒါဆိုလို့ရှိရင်တော့Blackmagic ATEM Mini ရဲ့အားသာချက်တွေကတော့ကုန်သလောက်ရှိပါပြီပေါ့နော် Yolobox Pro ရဲ့အားသာချက်တွေရောဘာတွေရှိမလဲဒါတော့ရှင်းပြစရာမလိုရလောက်အောင်ကိုရှင်းပါတယ် standalone unit ဖြစ်တယ်ခေါင်းမရှုပ်ဘူးအလုံးမရှုပ်ဘူး camera operator နဲ့ဒီ switcher ကိုကင်တဲ့သူပေါ့နော်အဲ့နှစ်ခုစလုံးကိုတစ်ယောက်တည်းကိုတာဝန်ပေးလိုက်လို့ရတယ်ဆိုလိုချင်တာက live လွှင့်မယ်ဒီမှာထားပါတော့ camera 3လုံးနဲ့ live လွှင့်မယ် host တစ်ယောက်ရှိမယ်စုစုပေါင်းလူ4ယောက်ပဲလိုတယ်ဒီကောင်ထဲမှာဆိုလို့ရှိရင် camera 3လုံးအတွက်လူ3ယောက်လိုမယ် host လုပ်တဲ့သူလိုမယ် switcher ကင်တဲ့သူ OBS ကင်တဲ့သူပေါ့ဗျာအဲ့လိုတစ်ယောက်လိုမယ် simple ဖြစ်တဲ့ live stream တွေအရန်ဟို scene transition တွေတိတ်မများဘူးအများကြီး fine control တွေမလုပ်ရဘူးဆိုလို့ရှိရင် Yolobox Pro နဲ့လွှင့်လိုက်တာအများကြီးပို့ပြီးတော့ headache တက်တာစေတယ်ပြီးတော့ဒီကောင်က multiple source ကိုတစ်ခါလေး live လွှင့်လို့ရတယ်ဆိုလိုချင်တာက Facebook မှာလည်းလွှင့်မယ် YouTube မှာလည်းလွှင့်မယ် Twitch မှာလည်းလွှင့်မယ်တခြားတနေရာမှာလည်းဆက်လွှင့်မယ်ထားပါတော့အဲ့လိုဆိုလို့ရှိရင် Blackmagic ကအဲ့လိုမလုပ်ပေးနိုင်ဘူးဆိုလိုချင်တာကဗျာအဲ့လိုမျိုးတနေရာထက်ပို့ပြီးတော့ live လွှင့်ချင်တယ်ဆိုလို့ရှိရင် third party service တွေဝယ်သုံးရတယ်အဲ့ကောင်တွေကပတ်စံအနေနဲ့အများပေးရသေးရှိတယ် subscription service တွေလိုမျိုးပေါ့နော်ဒီကောင်မှကျတော့အဲ့လိုမဟုတ်ဘူးသူ့မှာလာတဲ့ source ကိုတစ်ခါတည်းဒီကနေဖြန့်ပေးလိုက်တာဆိုတော့ဘာပတ်စံမှပေးကြမလို့တခုတော့ရှိတယ်ကိုက output ကိုတခုတည်းအနေနဲ့ထွက်ပြီးတော့အဲ့ဒါကိုသူ့ server နေပြန်ခွဲပေးတာမဟုတ်တဲ့အတွက် Facebook ကိုသွားဖို့အတွက် bandwidth တက် YouTube ကိုသွားဖို့အတွက် bandwidth တက် Twitch ကိုသွားဖို့အတွက် bandwidth တက် bandwidth 3စာ4စာတော့ပိုကုန်တာပေါ့ Blackmagic ကလုံးဝကိုမလိုက်နိုင်တဲ့ဘလို့မှရှင်လို့မရတဲ့ဒီကောင်းရဲ့အားသာချက်ကတော့ portable ဖြစ်တဲ့ကိစ္စပဲဥပမာဗျာနော်ကန်းချီပေါ်မှာကျွန်တော် live လွှင့်ကန်းချီပေါ်မှာ live လွှင့်နေရင် host ကဒီကန်းချီထောက်လျှောက်ကိုပြေးသွားတယ်အဲ့ပြေးသွားတဲ့ထောက်လျှောက်ကိုကနောက်ကနေပြီးတော့ကင်မရာသမားကလိုက်ရမယ်အဲ့လိုနေရာမျိုးမှာဒီကောင်ကြီးကိုဘယ်လိုသွားလုပ်မလဲလို့မရဘူးမဟုတ်ဘူးကြံဖန်ပြီးတော့လုပ်မယ်ဆိုတော့လုပ်လို့ရတယ်ကြိုးအရှိကြီးတွေသုံးရမှာတို့ wireless receiver အဝေးသုံးရမှာတို့အဲ့ဒါမျိုးတွေအာယုံနောက်ရတယ်ဒီကောင်မှာအဲ့လိုအာယုံနောက်စရာမလိုတော့ဘူးဆိုတော့အကြမ်းမြင့်အနေနဲ့ပြောမယ်ဆိုလို့ရှိရင် Blackmagic ATEM Mini နဲ့ Yolobox Pro နဲ့ဘယ်ဟာပိုကောင်းလဲကျွန်တော်အဲ့မေးကိုမဖြေနိုင်ဘူးပုံမှန်လင်းပြောရရင်အဲ့လိုဆိုခင်ဗျားဘာလို့မှလဲမမိုးတည်တယ်ကျွန်တော်သာဆိုရင်တော့ဖြစ်နိုင်မယ်ဆိုလို့ရှိရင်တော့နှစ်ခုစလုံးကိုယူထားပါပဲဟိုအရင် live လွှင့်တဲ့သူတော့မဟုတ်ဘူးဒါပေမဲ့ tech ဘက်မှာနည်းနည်းကြီးများတဲ့သူဆိုတော့ကျွန်တော်သာဆိုတော့နှစ်ခုလုံးကြိုင်တာမှာ portable သွားပြစ်မယ် outdoor မှာ live လွှင့်ပြစ်မယ်ဆိုလို့ရှိရင်ကျွန်တော်ဒါနဲ့လွှင့်မယ်ဒါပေမဲ့အိမ်မှာထိုင်ပြီးတော့ live လွှင့်ရမှာဆိုလို့ရှိရင်တော့ဒါနဲ့လွှင့်ပြစ်နိုင်မယ်လို့ထင်တယ်ဆိုတော့ခင်ဗျားတို့ရဲ့ live streaming setup လေးတွေကဘယ်လိုလေးတွေရှိတယ်ဘယ်လိုလိုအပ်ချက်တွေရှိတယ်ဘာလေးတွေရရင်တော့ကောင်းမယ်အဲ့ဒါလေးတွေကိုအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းခွင့်ရလို့ရပါတယ် okay နောက်နေ့မှတွေ့တော့ပေါ့